အားလုံးပဲမင်္ဂလာပါဒီနေ့ကတော့ဒါကျွန်တော်တို့ကုနာနာထောပတ်ထမင်းနဲ့ဘွန်လိုက်တို့ခေါ်တဲ့ယူကရိန်းနိုင်ငံကနေပြီးတော့ဒါကျွန်တော်မြန်မာနိုင်ငံကိုတရားဝင်တင်သွင်းတဲ့နေဂျာစီပေါ့လုံးဝကိုလက်စထရောလဲ free နေဂျာစီရနေပြီးတော့ကျွန်တော်ကိုတရုတ်ဆောင်ညီနန္ဒကို brand ambassador အဖြစ်တစ်နှစ်စာချုပ်ချုပ်မယ်ပြီးတော့ကုနာနာထောပတ်ထမင်းချက်တဲ့နေရာမှာနေ့စဉ်အသုံးပြုနေတဲ့စီပေါ့ကျွန်တော်ဘောလိုက်စီပဲကျွန်တော်တို့နေ့စဉ်အသုံးပြုမယ်တစ်နှစ်တိတိစပွန်ဆာပေးမယ်ပေါ့ဒါကြောင့်မလို့ကျွန်တော် ਨੇ ဒီဘောလိုက်နဲ့စာချုပ်ချုပ်တဲ့ခန်းသားလေးကိုကျွန်တော်မီဒီယာတွေကိုကျွန်တော်သိစေချင်တဲ့အတွက်ကျွန်တော်အားလုံးကိုဒါလူဖွဲပြီးတော့ဖိတ်လိုက်တာဖြစ်ပါတယ်ကိုနန္ဒခေါ်ဘတ်သူမင်းကဒါအားလဲနာမည်ကြီးတယ်တော့ဟိုသူကတိုက်ရှင်းမှုအဓိကထားပြီးတော့လုပ်တဲ့အတွက်ကျွန်တော်သူ ਨੇ ဆွေးနွေးတဲ့အချိန်မှာပူပြီးသိတာပေါ့နော်အဲအဲ့ဒီအတွက်တော်တော်ကြီးကိုကျွန်တော်ဘောလိုက်ဖြစ်နေတဲ့တကယ်ကိုပြောမပြတတ်အောင်ကိုအတိုင်းမသိဝမ်းသာတယ်အဲ့တော့ဝမ်းသာတဲ့အပေါ်မှာဘာထပ်ပြီးတော့အတိတစ်ခုပြက်လာလဲဆိုတော့ကိုရုကိုနန္ဒထောပတ်ထမင်းအောင်မြင်တယ်လို့ဒီပွန်လိုက်လဲအောင်မြင်ရမယ်ဆိုတော့အတိတာဝန်ကိုမှရှိလာတယ်ဒါပေမဲ့တေချာတာတခုကလည်းကိုရုကစမ်းသပ်ပြီးတော့မှကိုရုကလက်ခံတာဖြစ်တဲ့အတွက်သူ့ quality ကမိုက်တယ် quality ကောင်းတယ်ပြီးတော့ဈေးအားလုံးသုံးနိုင်တဲ့အနေထားမျိုးရှိနေတဲ့အတွက်ကိုတို့လက်တွဲတာပေါ့ဟိုမဖြစ်နိုင်တာကြီးကိုအတင်းလှုပ်ယူရမယ့်အနေထားမဟုတ်ဘူးကိုပြောချင်တာသိလား quality ကောင်းတယ်ဟာတပိတ်တာကိုအဲ9000 10000လောက်ဖြစ်နေရဆိုရင်ကိုတို့လည်းဘလောက်အောင်မြင်မဖြစ်နိုင်ဘူးလीနော်အဲ့လိုမျိုးပေါ့3နိုင်တဲ့အနေထားမျိုးရှိရမယ်အခုကိုတို့တွေမြန်မာနိုင်ငံမှာရှိနေတဲ့အခြေခံလူတန်းစားတို့လူလက်တန်းစားပေါ့အဓိကလူလက်တန်းစား3နိုင်တဲ့အနေထားမျိုးရှိတယ် quality ကလည်းကောင်းတယ်ပြီးတော့ကျန်းမာရေးနဲ့ညီညွတ်တဲ့ cholesterol free ဖြစ်တယ်အဲ့တော့ကိုယ်ကအဲ့တော့ရွေးလိုက်တဲ့အတွက်ကိုခုနပြောသလိုပဲကိုအရန်ဝမ်းသာတဲ့အပေါ်မှာသူလည်းအောင်မြင်ရမယ်ဆိုတော့အသိစိတ်ကိုရှိတယ်။လက်တွဲပြီးတော့ဟိုဟာပေါ့သူတို့ကကိုတို့ကိုစပွန်ဆာပေးတာပေါ့အခုကို brand ambassador အနေနဲ့ကတော့သူဒါဘယ်လိုမျိုးပေါ့ညီမလေးကဒါပုံမှန်လင်းလင်းပြောပြတာပါဟိုတခြားအနုပညာရှင်တွေလို့တော့ဟိုသိန်းထောင်ချီတော့မဟုတ်ပါဘူး။ဒါပေမဲ့လည်းကိုလည်းကိုအတိုင်းတာနဲ့ကိုပေါ့ဟိုဘာဖြစ်ကိုယုံကြည်ကြည်နဲ့အပ်ပေးတာဖြစ်တဲ့အတွက်လည်းအဆင်ပြေတယ်။အဲအဲ့ဒီမှာကိုတို့ကိုဒီကိုနန္ဒထောပတ်ထမင်းနေ့စဉ်ချက်လို့တာမှာကိုတို့တွေအခု9ဘိတ်တာ6ဘိတ်တာလောက်ကုန်နေပြီအဲ့တော့ကိုတို့တွေကလည်းထပ်ပြီးတော့ order တွေထပ်ပြီးတိုးမှာပဲအဲ့တော့ဘွဲက1000ဖြစ်သွားတာတို့ဘာလို့ဆိုရင်ကိုတို့6ဘိတ်တာနဲ့မလောက်ဘူးသူတို့လည်းထပ်တော့အဲ့တော့သူတို့ကတော့10ဘိတ်တာအထိတနေ့ကို10ဘိတ်တာအထိတနေ့တိတိပေးမယ် sponsor ပေါ့အဲ့တော့10ဘိတ်တာထက်ကျော်သွားရင်ကိုတို့စာချုပ်ထဲမှာရေးထားတယ်သူတို့ကိုယ်စလဲဈေးဟိုပါပေါ့အဲ့မှာ percentage တစ်ခုပါမယ်ကိုတို့အထူးပေါ့ကိုရောဝယ်သုံးပါသုံးပါလေကိုရောသုံးပါပေါ့ဘာဖြစ်ကိုရောယုံကြည်ပြီးတော့တော့အများကြီးဟိုဟာဖြစ်တာပဲကိုရောသုံးမယ်ဘာလို့သုံးပါလဲ quality ကောင်းလို့သုံးပါအဲ့လိုမျိုးလေးချုပ်ထားတယ်